မင်္ဂလာပါအခုကျမရောက်ရှိနေတာကတော့အာကုခိုင်မြို့ထဲကစစ်ကောင်စီတပ်ရဲ့စစ်ဗျူဟာတပ်စခန်းရှိမှာရောက်ရှိနေတာပဲဖြစ်ပါတယ်ဒီတပ်ဝင်ထဲမှာဆိုရင်အာစစ်ဗျူဟာတပ်အပြင်နှစ်လေးတက်နှစ်လေးနှစ်တက်နဲ့55တက်တို့လည်းခြေချထားရပါတော့ဆိုတော့ဒီကုခိုင်မြို့နယ်ထက်ကအာစစ်ကောင်စီရဲ့တပ်စခန်းတွေကိုတန်းတက်မတော်ချန်တွေကနေမှအာ2023ခုနှစ်ဒီဇင်ဘာလ31ရက်နေ့ကနေစပြီးတော့ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ထိုးစစ်ဆင်ပြစ်ရှိရကြ2024ဇန်နဝါရီလအခုနှစ်ရညမှာတော့ဒီတက်စခန်းတွေအကုန်လုံးကိုခံရရညမှာအလုံးစုံသိမ်းပိုင်နေခဲ့တယ်ပေါ့နော်ကုခိုင်မြို့ဟာ2024ခုနှစ်မှာတောင်တက်မတော်ခံရကပထမအဦးဆုံးသိမ်းပိုင်ရရှိထားတဲ့မြို့ဖြစ်ပြီးရရှိထားတဲ့မြို့ခုနှစ်မြို့ထက်ကတမြို့လည်းဖြစ်ပါတယ်ဒီမြို့ကိုသိမ်းပိုင်နိုင်ဖို့အတွက်ဆိုရင်ရှိရကြတိုက်ပွဲဝင်ခဲ့ရပြီးတိုက်ပွဲအတွင်းမှာနှစ်ဖက်ထိခိုက်ကြဆုံးမှုလည်းရှိခဲ့ပါတယ်။ကြဆုံးမှုတွေကိုထင်ရွေဘက်ကထုတ်ဖော်ပြောဆိုတာမရှိသလိုရွှေဖီမီအနေနဲ့လည်းတိကျတိမပြုတ်နိုင်ပါဘူး။တိုက်ပွဲအတွင်းမှာထင်ရွေထန်လက်နဲ့ချပြီးအလင်းဝင်လာတဲ့ရဲအရာရှိတွေနဲ့စစ်သားတချို့ရှိပြီးစစ်ကောင်စီတပ်ဖွဲ့ထံလက်နက်အသုံးဆောင်ပစ္စည်းနဲ့လက်နက်ခဲယမ်းတွေလည်းတင်စီရမိထားပါတယ်။ဒါအပြင်စစ်တပ်ကတူလောင်ထားတဲ့ရိခာကိုတော်ထဲကစံတွေပြင်တခြားသောစားနဲ့ရိခာတွေလည်းထင်တွေကသိသိရရှိထားပါတယ်စစ်ကောင်စီတဲ့ရဲ့လေချောင်းသုံးတိုက်ခိုက်မှုနဲ့လက်နက်ကြီးထိမှန်မှုတွေကြောင့်ကုခိုင်မြို့ထဲကအရက်သား5ဦးထက်မနည်းသေဆုံးခဲ့ရပြီးဒဏ်ရာရရှိသူတွေလည်း10ဦးထက်မနည်းရှိခဲ့ပါတယ်တိုက်ပွဲအတွင်းမှာလည်းနေအိမ်တချို့နဲ့ဘာသာရေးဆောက်ဦးတချို့ထိမှန်ပျက်စီးခဲ့တာရှိသလိုဒေသခံတွေလည်းဘေးလူရာကိုထွက်ပြေးတင်းရှောင်ခဲ့ရပါတယ်ကုခိုင်မြို့ထဲကစစ်တပ်ရဲ့တပ်စခန်းတွေအလုံးကိုထီရနေသိမ်းပိုက်ရရှိပြီးနောက်တပ်တွင်ထက်ကိုရှင်ပြည်မီကတွားရောက်ကြည့်ရှုခဲ့ပါတယ်တပ်တွင်ထဲမှာစစ်တပ်ကခံစစ်အတွက်အခမ်းအမပြင်ဆင်ထားတာတွေတွေ့ရသလိုမိသားစုလိုက်နေထိုင်ဖို့ဘုံခိုခြင်းတွေလည်းအခမ်းအမဆောက်လုပ်ထားတာတွေတွေ့ရပါတယ်တပ်တွင်ထဲမှာလက်နက်ထိမှန်မှုတွေကြောင့်အဆောက်အဦတချို့ထိမှန်ပျက်စီးတာတွေတွေ့ရပြီးသူတို့နေထိုင်ခဲ့တဲ့အဆောက်အဦတွေမှာလည်းအရေးပေါ်ထွက်ပြေးရလို့ပစ္စည်းတွေဘလဘွားပြန့်ကျဲနေတာတွေလည်းတွေ့ခဲ့ရပါတယ်မြို့သိမ်းတိုက်ပွဲတွင်တပ်ထဲရှိမွေးမြူရေးခြံတွေကကြက်ဝက်ဘဲနဲ့ခွေးတွေကိုလည်းပြုစုစောင့်ရှောက်သူမရှိတာကြောင့်အစာရေစာငတ်ပြတ်ပြီးပိန်ချောက်နေပြီဖြစ်တယ်လို့တချို့လည်းသေဆုံးသွားတာတွေရှိပါတယ်လက်ရှိမှာတော့ကုခိုင်မြို့တစ်ခုလုံးကိုထီအန်အေကထိန်းချုပ်ထားပြီးထွက်ပြေးတင်းရှောင်သွားတဲ့ဒေသခံတို့လည်းပြန်လာနေကြပါပြီကုခိုင်မြို့တွင်းမှာပုံမှန်လဲပက်နေတာတွေတွေ့ရပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေတော့ဖြတ်တောက်ခံထားရဆဲဖြစ်ပါတယ်စစ်တပ်ရဲ့တပ်စခန်းတွေကိုထီအန်အေတိမ်ပိုက်ပြီးတဲ့နောက်မှာမြင်တွေ့ခဲ့ရတဲ့တပ်တွင်းအခြေအနေတွေပဲဖြစ်ပါတယ်ကျွန်မကတော့ရှင်ပြည်မြန်ရဲ့ရုပ်သံတင်ထောက်လွှင့်မိပါအားလုံးကိုကျေးဇူးတင်ပါတယ်